ရခိုင်ကတိုက်ပွဲတွေကြောင့်နေဆဲဖြတ်ကျော်ဝင်ထွက်မှုမရှိသေးဘူး။ဘင်္ဂလားဒေ့ရှ်အာဏာပါတွေကဘင်္ဂလာနယ်ခြားဆောက်တက်တွေကိုညွန်ချထားတယ်လို့သိရပါဗျ။ရခိုင်ပြည်နယ်အနောက်ဘက်နေဆဲမောင်တော်မြို့နယ်မှာစစ်တပ်နဲ့ရခိုင်တပ်တော်တို့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေဆဲတခြားမှာလက်နက်ကြီးပစ်ခတ်တံတွေထပ်ပေါ်လာပြီးနောက်မှာအဲ့ဒီလိုညွန်ချထားတယ်လို့ The Proton အလို့ဘင်္ဂလီသတင်းစာမှရေးသားဖော်ပြထားပါဗျ။ဘင်္ဂလာအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဌာနအစိမ့်မြက်အရှက်ရှိတယောက်က တရားမဝင်နေဆက်ဖြတ်ကြမှုမရှိစေဖို့ညွှန်ကြားထားတာဖြစ်တယ်လို့သတင်းထောက်တွေကိုနိုဝင်မလာ၂၂ရက်နေ့ကပြောဆိုခဲ့ပါတယ်။အဲ့ဒီအပြင်တိုက်ပွဲတွေဖြစ်ပွားတာကြောင်းမင်္ဂလာဒိရှနိုင်ငံရဲ့အတွင်းကိုတရားမဝင်နေဆက်ဖြတ်ကြဖို့စ조사မှုတွေရှိခဲ့တယ်လို့ဆိုပါတယ်။ရခိုင်တပ်တော်ကအသိမ်းယူခဲ့တဲ့ဒုံညုံနေချောက်သခန်းဟာမင်္ဂလာဒိရှနဲ့နိနီကက်ကက်တီရှိပြီးတော့အဲ့ဒီစခန်းကိုတိုက်ခိုက်ခေစဉ်ကစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့လက်နေကြီးတွေနဲ့လည်းအပြန်အလှန်ပြစ်ခတ်ခဲ့တာကြောင့်ပောက်ကွေးတံတွေကို ဘင်္ဂလားဒေ့ရှ်နိုင်ငံနေဆက်တျှောက်ကားပါကြားခရရတယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတိကျတဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်